အခုပြောမှာကစောစောကပြောတယ်ပြိကံလေးပြိကံလေးတစ်ခုရဲ့အပြင်တော့တိတာဆိုကြပါစို့အဲ့ဒီတိတာသည်ဟောဒီမှာရှိတဲ့အဲဖာဒီမှာရှိတဲ့ဘီတာနှစ်တောင်ပေါင်းကြီးနေတူတယ်လို့ပြောပါတယ်ဆိုရင်တိတာညီမြချင်းအဲဖာ plus ဘီတာကဲအကေယူဒီနေရာမှာတိတာဆိုတဲ့တောင်းတော့အပြောင်းလဲမရှိဘူး။ဟောဒီနေရာလေးတစ်ခုပြောင်းကြည့်လိုက်။အကေရွေ့ဟောဒီမြင်းနဲ့ဒီမြင်းကဖလျားချင်းတူတယ်ဆိုလို့ရှိရင်ဒီတွေ့ကံဗာတွေ့ကံဖြစ်သွားတော့နှစ်နာညီတွေ့ကံဖြစ်မသွားဘူးလား။ဟိုA, B. Okay, O, A, B, Ma. Blue, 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 blue. O, A, ne. O, B, ne. Nye, le. Na, na, nye, ba, phe, do. Turu, em, yene, chin, zai, dao, de, yi, da, po. O, B, em, yene, chin, zai, dao, ma. Alpha, phe, de, lu, so, lu, si, yin.โอเอရဲ့မျက်နှာချင်းဆိုင်တောင်းကလေသူလည်းဘာဖြစ်တော့အယ်ဖာပဲဖြစ်တယ်အဲ့ဒီလိုပြီးဖို့လို့လေဒီလိုဆိုလို့ရှိရင်သီတာညီမြချင်းအယ်ဖာနဲ့အယ်ဖာပေါင်းလိုက်တော့2အယ်ဖာအဲ့လိုဖြစ်သွားတယ်မဟုတ်လားအဲ့အရာလေးကိုရှင်းသွားရင်တို့ကဟောဒီနေရာမှာအကေရွေးစဝိုင်းကလေးရှိလာရင်ဘယ်လိုဖြစ်လဲမလဲတိတာညီမြချင်း2အယ်ဖာပဲပေါ့ရှင်းနေနော်တိတာညီမြချင်းဘာပဲဖြစ်မလို့2အယ်ဖာပဲပေါ့အဲ့ဒီလိုစေဝိုင်းတစ်ခုကြည့်လိုက်တဲ့အခါမှာဒီတိတာသည်ဘယ်မှာရှိတဲ့တိတာဖြစ်သွားတော့ဘဟုမှာရှိတဲ့တိတာဖြစ်သွားတာပေါ့ဒီနည်းအားဖြင့်ဘဟုခံတောင်းဖြစ်သွားတာပေါ့အဲဒါကြောင့်တိတာသည်ရိုးရိုးတိတာမဟုတ်ဘာတောင်းလဲဘဟုခံတောင်းโอเอรุโอบีรุก็တော့ပါတယ်ဖြစ်တော့သူကတော့အချင်းဝက်ဒီโอเอโอบีအချင်းဝက်ဒီဖြစ်တယ်အချင်းဝက်ချင်းမညီဘူးလားညီတယ်ဆိုင်တခုဆိုတာအချင်းဝက်ချင်းညီစမြဲပဲလေအဲ့တော့နှစ်နာမညီဘူးလားနှစ်နာညီတာအဲကြောင့်ယနေ့ချင်းဆိုင်တောင်းနေဖြစ်တဲ့အဲဘာချင်းညီပါလေအဲ့လိုညီတဲ့ကြောင်ဟောဒီကတီတာညီမြချင်းဒူအဲဘာဖြစ်ရတာဖြစ်ပါတယ်ဒီနည်းအားဖြင့်တီတာဆိုတော့ဘဟုခံတောင်းဘယ်ဘဟုခံတောင်းရတော့လို့ရှင်းပြတာဖြစ်တယ်အယ်ဖာကြောင့်ပြောရတော့မယ်ဟောဒီအယ်ဖာကိုပဲပြောမယ်ဒီအယ်ဖာဒီဒီနေရာဖြင့်ဘယ်မှာရှိတာတော့ဘီမှာရှိတာဘီဆိုတာဘယ်နေရာတော့ဇဝိုင်းဘောမှာဒါဖြင့်အယ်ဖာကနေဒီဘက်ကိုကြီးလိုက်ပါဦးကြည့်လိုက်လို့ရှိရင်ဒီမှာ A ဆိုတာမြင်ရမယ်။
ကဲဒါကစီလို့ဆိုကြ AC ကြီးကိုမမြင်ရဘူးလားဒါဆိုရင်သီတာရဲ့ CE C ဆိုတာသူ့ကိုပြောတာအဝန်ပါအင်္ဂလိပ်လိုပြောရင် R သီတာရဲ့ CE နဲ့ဟောဒီအယ်ဖာရဲ့ CE တို့ကမတူလားတူနေတယ်အဲ့ဒါကိုဘာတူတယ်ပြောလဲဆိုတော့ခံဆောင်တဲ့ဝန်ပါအင်္ဂလိပ်လိုပြောတော့ arc တူပါသည်အဲ့ဒီလိုတူတဲ့အခါမျိုးမှာပါတော့သည်ဘူခံတောင်းသည်ပါတော့လေဘူတော့မဟုတ်တော့သူ့ကိုဒါပဲဘယ်နေရာမှာရှိတော့ဇဝိုင်းရဲ့အဝေါ်မှာဇဝိုင်းကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါဇဝိုင်းဒီဘက်ကCA ဆိုတော့အဝန်ပိုင်းဒါပြန် BD ဘယ်မှာရှိရော BD အဲ့ဒါကျန်အဝန်ပိုင်းလို့ခေါ်တယ်အဲ့တော့တစ်ခေါက်ပြန်ပြောမယ်သီတာဒီဘယ်မှာရှိတဲ့တောင်းဘူမှာရှိတဲ့တောင်းဘူခံတောင်းအဲ့ပါဒီဘယ်မှာရှိတဲ့တောင်းအဝန်ပိုင်းမှာရှိတဲ့တောင်းအဝန်ခံတောင်းပါတော့အဝန်ခံတောင်းသူတို့ကဘာတူခံဆောင်တဲ့အဝန်ပိုင်းတူတော့ပြန်ပြောမယ်တီတာဒီဘယ်မှာရှိတဲ့တောင်းဘူမှာရှိတဲ့တောင်းပါတယ်ဘူခံတောင်းအဘာဒီဘယ်မှာရှိတဲ့တောင်းကျန်အဝန်ပိုင်းမှာရှိတဲ့တောင်းကျန်မှမြန်တဲ့ဒီဟာလွဲလို့ဒီနားလည်းပြင်းနေဒီနားလည်းပြင်းနေဖြစ်ချင်တဲ့နေရာဖြစ်ဖို့အဲ့ဒီလိုဘူခံတောင်းသည်အဝန်ခံတောင်းကဲမကြည့်ဘူးလားဘယ်နှဆကြည့်တော့နှဲ့နဲ့မြောက်တယ်နှဆကြည့်ရဲ့အဲ့တော့အဲ့ဒီကနေပြီးတော့ဘာမံကံချက်တစ်ခုရတော့ဘူခံတောင်းသည်အဝန်ခံတောင်းဤနှစဖြစ်ဤတစ်ခေါက်ပြန်ပြောမယ်တိတာဆိုတာဘာတောင်းလို့ဘူခံတာအဘာဆိုတာဘာတောင်းလို့အဝန်ခံတာဘူခံတောင်းသည်ကြီးတဲ့တွေ့တွေ့ကြောင်းဘဝခံတောင်းရေငယ်တဲ့တောင်းရေဘယ်နှစတော့နှစအဲ့ဒီလိုတည်သွားပြီလို့ဆိုလို့ရှိရင်ဒါဘူခံတောင်းနဲ့အဝန်ခံတောင်းရေဆက်နေမှုကိုတည်သွားပြီဖြစ်ပါတယ်ခတ္တဒါနာနာပါမယ်